မင်္ဂလာပါရှင် People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ပါဒီကနေ့အောက်တိုဘာလ28ရက်နေ့မှာဖြစ်ပေါ်တဲ့သတင်းတွေကအချို့ကိုကျမကြောင်မောင်ကစုစည်းတင်ဆက်ပေးပါမယ်ရှင်ပထမဆုံးသတင်းအနေနဲ့စစ်ကောင်စီရဲ့တပ်စခန်းကြီးငယ်30ကျော်သိမ်းယူထားတယ်လို့ MNDAA ကြေညာတဲ့သတင်းကိုပြောပြသွားမှာပါ2020ခုစစ်စင်ရေးစတင်တဲ့ပထမရက်အတွင်းမှာတည်းစစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့တွေရဲ့စခန်းကြီးငယ်30ကျော်ကိုသိမ်းယူနိုင်ခဲ့တယ်လို့ကိုကံအဖွဲ့ MNDAA ရဲ့သတင်းတွေကိုဖော်ပြတဲ့သကိုကံ Facebook စာမျက်နှာကဒီကနေ့ညပိုင်းမှာသတင်းထုတ်ပြန်လာပါတယ်စစ်စင်ရေးစတင်တဲ့အောက်တိုဘာလ29ရက်မနက်အစောပိုင်းကကိုကံဒေတာဝင်ပေါ့ချင်းရွှေဟောမြို့မှာ MNDAA ကစစ်ကောင်စီစခန်းကိုစတင်တိုက်ခိုက်တာပါအဲ့ဒီလိုစတင်တိုက်ခိုက်တဲ့အချိန်ကနေ၄နာရီအတွင်းမှာတင်ချင်းရွှေဟောတံတားမှာရှိတဲ့စစ်ကောင်စီစခန်းအပအဝင်စခန်း6ခုကိုသိမ်းနိုင်ခဲ့တယ်လို့ MNDAA ကပြောပါတယ်စစ်စင်ရေးစတင်တဲ့နေ့မှာတင်ချင်းရွှေဟော်မြို့ကိုလည်းထိန်းချုပ်နိုင်ခဲ့တယ်လို့ MNDAA ကကြေညာလာတာပါ2020ခုစစ်စင်ရေးရဲ့ဒုတိယမြောက်နေ့မှာတော့ကိုကံအဖွဲ့ MNDAA ဟာစစ်ကောင်စီရဲ့တပ်စခန်း3ခုကိုထပ်ပြီးတော့သိမ်းယူလိုက်တယ်လို့သိရပါတယ်ဒါကိုကံ Facebook စာမျက်နှာမှာဖော်ပြချက်အရတော့မုံကိုတိုင်နဲ့နန်ဟာဒေသကစခန်း2ခုနဲ့ကိုကံဒေသရှောက်ရင်ဖန်ကစခန်း2ခုဖြစ်တယ်လို့သိရတာပါအဲ့ဒီစခန်း3ခုကိုမနက်9နာရီဝန်းကျင်မှာစတိုက်ပြီးတော့3နာရီခွဲကန်အကြာမနက်10နာရီခွဲမှာတော့ MNDAA ဟာသိမ်းယူနိုင်ခဲ့တယ်လို့ဖော်ပြထားတာဖြစ်ပါတယ်။ဒါ့အပြင်ချင်းရွှေဟော်ကိုပြန်လည်သိမ်းယူဖို့ဝဒေတာဟိုပန်ကနေတက်လာတဲ့စစ်ကောင်စီတပ်တွေကိုလည်းကြားဖြတ်တိုက်ခိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။စကန်3ခုကိုသိမ်းယူတာနဲ့စစ်ကောင်စီစစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုတွေမှာလက်နက်ခဲယမ်းတွေသိမ်းဆည်းရမိတယ်လို့လည်းတကုတ်ကန်ရဲ့ဖော်ပြချက်အရသိရပါတယ်။မြောက်ပိုင်းညီနောင်သုံးဖွဲ့ဖြစ်တဲ့ TNLA, AA နဲ့ MNDAA တို့ဟာရှမ်းပြည်မြောက်ပိုင်းမှာစစ်စင်ရေး2020ခုကိုမနေ့ကစလို့ကြီးညာဆင်နွှဲခဲ့တာဖြစ်ပါတယ်။စစ်ရေးလေးလာသူတချို့ကအဲ့ဒီစစ်စင်ရေးဟာကိုကံဒေတာကို MNDAA ကပြန်လည်ထိန်းချုပ်နိုင်ဖို့ကြိုးပမ်းတာဖြစ်တယ်လို့သုံးသပ်ကြပါတယ်။ MNDAA နဲ့စစ်ကောင်စီတဟာ2009ခုနှစ်မှာတစ်ချိန်2015ခုနှစ်မှာတစ်ချိန်တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ခဲ့မှုပါတယ်ရှမ်း။နောက်ထပ်သတင်းကတော့စစ်ကောင်စီရဲ့တန်ကြပ်ကရင်ကိုသိမ်းဆည်းရမိတဲ့ရုပ်သံ MNDAA ထုတ်ပြန်တဲ့သတင်းပါတရုတ်မြန်မာနယ်စပ်အနီးကိုကံဒေသဝင်ပေါ့ချင်းရွှေဟော်ဒေသမှာစစ်ကောင်စီရဲ့တန်ကြပ်ကရင်နှစ်စီးတိုက်ခိုက်ဖြက်ဆီးပစ်နိုင်ခဲ့တယ်လို့ကိုကံအဖွဲ့ MNDAA ကဒီကနေ့ညနေပိုင်းမှာရုပ်သံဖိုင်နဲ့တကွာထုတ်ပြန်လာတာပါ24စက္ကန့်သာကြာမြင့်တဲ့အဲ့ဒီရုပ်သံဖိုင်ထဲမှာတော့စစ်ကောင်စီတပ်သုံးတန်ကြပ်ကရင်တစ်စီးကိုထင်ထင်ရှားရှားတွေ့မြင်ရပါတယ်ရုပ်သံဖိုင်ထဲမှာတွေ့ရတဲ့အဲ့ဒီတန်ကြပ်ကရင်အမျိုးအစားကတော့ MNDAA နဲ့တကြောပြန်ဖြစ်ပွားတဲ့2015ခုနှစ်လောက်ကန်မြို့တွင်တိုက်ပွဲမှာစစ်ကောင်စီတပ်ကတုံးခဲ့တဲ့တန်ကြပ်ကရင်အမျိုးအစားဖြစ်ပါတယ်စစ်ဘက်အသုံးအနှုန်အရ MTLB လို့ခေါ်တဲ့အဲ့ဒီတန်ကြပ်ကရင်ဟာတပ်ဖွဲ့ဝင်10ဦးထက်မနည်းကိုတည်ဆောက်နိုင်ပြီးကုန်းရီနှစ်သွဲသွားကန့်တက်တပ်ဖွဲ့သုံးတန်ကြပ်ကရင်အမျိုးအစားဖြစ်ပါတယ်ရှာနောက်ထပ်သတင်းကတော့စစ်ကောင်စီတပ်စခန်4ခုကို TNLA တင်ယူတဲ့သတင်းမှာမြောက်ပိုင်းညောင်၃ဘွဲ့ရဲ့2020ခုစစ်စင်ရဲ့အတွင်းစစ်ကောင်စီရဲ့တပ်စခန်း၄ခုကိုတင်ယူလိုက်နိုင်တယ်လို့တအောင်းတက်မတော် TNLA ကဒီကနေ့မှအသိပေးထုတ်ပြန်ပါတယ်။အဲ့ဒီစခန်းတွေကတော့ TNLA တမဟာ၁တမဟာ၆နံပါတ်တွေကဖြစ်တယ်လို့သိရတာပါ။စစ်စင်ရေးစတင်တဲ့ပထမနေ့မှာတမဟာ၁နံပါတ်နမ်ခမ်းမြို့နယ်တွေကစစ်ကောင်စီရဲ့တပ်စခန်းတွေဖြစ်တဲ့73မိုင်စခန်း72မိုင်စခန်းမန်မိုင်စခန်းတွေကိုတပြိုင်တည်းတိုက်ခိုက်သိမ်းယူနိုင်ခဲ့တာလို့ TNLA ကဆိုပါတယ်။ဒါ့အပြင်တမဟာ6နယ်မြေလာရှုမြို့တွေကတိတ်တန့်စခန်းကိုလည်း TNLA သိမ်းခဲ့တယ်ဆိုတာကိုဓာတ်ပုံတွေနဲ့တကွထုတ်ပြန်လာပါတယ်။အဲ့ဒီစခန်း၄ခုကိုသိမ်းယူတဲ့ရုပ်သံဖိုင်ကို TNLA ရဲ့ပြန်ကြားရေးဌာန Facebook စာမျက်နှာမှာထုတ်ပြန်ထားရမှာတော့စစ်ကောင်စီတပ်သုံးစိန်ပြောင်းအမြောက်ပခုံးထန်း RPG တွေပါသိမ်းဆည်းရမိတာကိုတွေ့ရပါတယ်။ဒါတင်မကသေးပဲဒီကနေ့မှဆိုရင်လည်း TNLA တမဟာ1နယ်မြေနောက်ချုံမြို့နယ်တန်ဖိုးကျေးရွာကစစ်ကောင်စီစခန်းကိုသိမ်းယူနိုင်ခဲ့တယ်လို့သိရပါသေးတယ်။နောက်ချုံမြို့နယ်တန်ဖိုးရွာစခန်းကိုသိမ်းရမှာတော့မန္တလေး PDF တပ်ဖွဲ့ဝင်တွေပါဝင်တယ်လို့ TNLA ကထုတ်ပြန်ထားပါရရှင်။လာရှုနဲ့ကြောင်မဲမှာဒေသခံ1000ကျော်စစ်ရှောင်နေတဲ့တဲ့တင်ပြောပြချင်ပါတယ်။ချမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်နဲ့မြောက်ပိုင်းညီနောင်မဟာမိတ်3ဘွဲ့တို့ကြားဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်လာရှုနဲ့ကြောင်မဲစီမှာစစ်ရှောင်1000ကျော်ရောက်ရှိလာတယ်လို့ကုညီရေးလှုပ်ဆောင်နေသူတွေစီကသိရပါတယ်။လာရှုမြို့နယ်တဲကကုန်းသားနဲ့နာဖရွာတွေဘက်မှာတိုက်ပွဲဖြစ်နေလို့လာရှုမြို့ပေါ်ကမန်စူကျောင်းစီမနေ့ကစပြီးစစ်ရှောင်800ကျော်ရောက်လာတာပါလာဖို့အခက်ခဲရှိတဲ့သူတွေကိုကျွန်တော်တို့ဇက်လိုက်သွားခေါ်ပေးနေပါတယ်လို့က
kunyi ye sao yin ne du la shu myo kan ga pyo ba de la shu myo paw si sit shaung la ja tu re the ma na ta she lu na re ne me bwa bi sa a myo tami re le pa wen ja ba de chaung me myo ne de ma tai pwa re chaung chain dong naung pye chaung kong ywa re ga sit shaung 300 chaung ha le chaung me myo ne mai 90 kan we de naung pye ywa ma twa ya pi lo sit shaung ni ja ya da ba မနေ့ကစတင်တဲ့ညီနောင်သုံးဖွဲ့ရဲ့စစ်စင်ရေးပထမရမတဲ့ရှမ်းမြောက်ကလာရှုနောင်ချိုကြောင့်မဲကိုခိုင်နမ်ခမ်မူဆဲဝမ်လုံမုံကိုနဲ့ကိုကန့်ဒေသတွေမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါရရှမ်း People's Spring ရဲ့တနေ့စာသတင်းတို့ထားအစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရရှမ်းနိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေဖောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။စစ်လက်နက်ပစ္စည်းကျွမ်းကျန်တွေကအနည်းရှိပါတယ်။ယင်းဤကျွမ်းမှုမရှိတဲ့အဲ့ဒီလိုစစ်လက်နက်ပစ္စည်းတွေကိုကင်တွေတာ၊နေရာရွှေ့တာ၊ထိုးစွာတာ၊အရာဝတ္ထုတစ်ခုခုနဲ့ပစ်ပေါက်တာတွေမလုပ်ပါနဲ့။အမှတ်သားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအသိပေးအကြောင်းကြားပါ။